အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ unbox လုပ်မယ့်ဖနက်ကတော့ Patta နဲ့ Nike တို့ collab လုပ်ထားတဲ့ MS1 Noise Aqua Colorway ဖြစ်ပါတယ် box ကတော့ special edition box ဖြစ်ပါတယ်ဖနက်ရဲ့ဘူးပေါ်မှာ Patta collab for all family Nike brand Team Patta စတဲ့စာသားတွေကိုဒီဘူးရဲ့ဘေးပတ်လေးမှာထည့်ထားပါတယ် Okay ကျွန်တော်ဘူးကိုစပြီးတော့ဖွင့်ကြည့်ပါမယ်ပထမဆုံးတွေ့ရတာ wrapping paper မှာသူက Patta brand logo ကို print လုပ်ထားတယ်ကျွန်တော်ပုံမှန်ပါနေကြဒီဇိုင်းမဟုတ်ဘူးပေါ့နော်မိုက်တယ်ဒီဖနက်ကတော့ကျွန်တော် sneaker တန်းကနေပြီးတော့ဝယ်ခဲ့တာဖြစ်ပါတယ်ဒီဖနက်မှာကဒီမှာ H ရှုံလေးတစ်ခုပါသေးတယ်အထဲမှာဒါကတော့ wrapping paper ဖြစ်ပါတယ် Patta brand print လုပ်ထားတဲ့ wrapping paper ဒီဖနက်မှာကဖနက်နဲ့အတူဒီ chain ရိုးလေးတစ်ခုပါတယ်အဲ့ chain ရိုးလေးကိုကျွန်တော်ကူးကြည့်ပါမယ်သူက chain ကငွေရောင် silver color ပေါ့နော် silver color material မစိုးဘူးကန်ရတာမိုက်တယ်ဒီ chain မှာကဒီ Suriname နိုင်ငံအလံရယ်ပြီးတော့ Nike brand logo ရယ်ပြီးတော့ Patta ဒီ brand စာသားလေးပေါ့နော်အဲ့သုံးခုကိုသူထည့်ပေးထားတယ်ဒါက Suriname နိုင်ငံအလံဖြစ်ပါတယ်မိုက်တယ်ဒီကောင်လေးက Okay ကျွန်တော်ဖနက်ကိုဒီပြန်ကြည့်ပါမယ်ဒီ MS မှာပုံမှန် MS တွေနဲ့မတူတဲ့အထင်ရှားဆုံးအချက်ကတော့ဖနက်ရဲ့အပါပိုင်း makeup ကိုအပြာရောင်လူဘက်ကလေးသားနဲ့ရေတိုင်းပုံစံဒီဇိုင်းလုပ်ပေးထားတာဖြစ်ပြီးတော့ဒီဖနက်ထိန်းထားလေးမှာစူးသေးသေးလေးကို metallic silver color နဲ့ချီထိုးထားတာဖြစ်ပါတယ် toe box ကိုတော့မျိုးရောင် mesh သားသုံးပေးထားပါတယ်ဖနက်ရဲ့ရှာကို cream color သုံးထားပြီးတော့ tag ကိုတော့ Patta MS ဆိုပြီးတော့ထည့်ထားပါတယ်Patta ဆိုတာက sneaker ဆိုင်ဒီဇိုင်းဖြစ်ပြီးတော့သူက2004ခုနှစ်မှာ Essence Barrow နဲ့ Cleon Schmidt ဆိုတဲ့ဒီဇိုင်နာနှစ်ယောက်ကစတင်တည်ထောင်ခဲ့တာဖြစ်ပါတယ်။ Patta မှာက exclusive item တွေပဲတည်တံ့ရောင်းချတာဖြစ်ပြီးတော့သူက2010လောက်ကစပြီးတော့ Nike နဲ့ collab တွေစပြီးထုတ်ခဲ့တာဖြစ်ပါတယ်။ဒီ Patta နဲ့ collab လုပ်တဲ့ sneaker တွေတော်တော်များများကလည်း resale မြောက်လေးရှိတဲ့အတွက်အခုဒီ MS ကိုဈေးတင်လုံးဝယ်ထားဖို့ recommend လုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်